Tiga ni tinsa pejene caya garo, bawa ledu bo pejene seni dah tanya sen sihir itu gue cegar cang piolare, nini kenso cangko tinsa pejemare. Soro nini kenso garo melori wat senso game ma pawai si pion kebina. Soro dia pejene amila gitu cipare. Nini kenso garo soro dia pejane kita nupinya le cang ma caca kebi. Kompyut tujuh sud nyaswa gue lewe paisai tadu dia soile mamamu. ပေးတဲ့တီကတော့နိနိခင်စောရဲ့တချင်းလေးကိုတောင်မကပဲနဲ့တချင်းလေးရဲ့ပိုင်ရှင်နိနိခင်စောကိုပါချစ်ခင်နေကြတာဖြစ်ပါတယ်။ပေးတဲ့တီတိပိတာတိုင်းပဲနိနိခင်စောဟာပြီးခဲ့တဲ့ရှက်ပိုင်ကပဲသူမရဲ့ချစ်သူစီကနေလက်ထက်ခွင့်တောင်းခံခဲ့ရပြီးတော့သူမအနေနဲ့ချစ်သူရဲ့တောင်းဆိုမှုကိုလက်ခံခဲ့ပြီးလို့အသိပေးခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့နိနိခင်စောကပေးတဲ့အားလုံးကစေဝင်စားနေကြတဲ့သူ
ပြောရဲနင်းနေခင်စောကတော့သူမရဲ့ဘဝတက်တက်လုံးစားလက်တွဲဖို့အတွက်စနစ်တာတန်ရုံးစင်ရှိခဲ့တဲ့သူကိုရွေးချယ်ခဲ့တာဖြစ်ပါတယ်နင်းတို့ချက်သူနဲ့ရတဆုံးတိုင်ပျော်ရွှင်စွာပေါင်းဖက်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဆက်လက်ပြီးတော့မိခင်ကြီးရဲ့မြစ်တာတရားတွေကိုစကလုံးတွေနဲ့အကူလိုဖွင့်ရလာခဲ့တဲ့ ကင်းစပယ်ဦးကြောင့်ကိုပြန်ဆက်ပေးပါရစေ။ဂုရုကမာဆိုရင်တော့ထက်ဆက်အကယ်ဒမီတရားတင်ဆိုရတဲ့ဦးရဲတော်ညီမလေးကင်းစပယ်ဦးကတော့အမေရှောင်းချာတာတမီချွေးမတမတ်မြေရိပ်အပေါ်မှာတာဝန်ကျင်းလို့နဲ့အမေတာဝန်ကျင်းအပေါ်မှာလည်းတာဝန်ကျင်းတဲ့အမေအကူကြီးမဆင်မာနဲ့ကလေးတွေအပေါ်ညီမလေးတယောက်အနေနဲ့ကိုကြီးဆောင်းရှောက်ခဲ့တော့ပါလေအမေရဲ့ဆောင်းရှောက်ကိုကြီးပေးမှုတွေပါ ကိုလိုမဲနားမှာမရှိတဲ့အချိန်တွေမှာလည်းအမေကထပ်တူသမီးရဲ့အပေါ်ကိုညှို့ပေးတယ်။အမေရဲ့ဆုံးမတင်တဲ့မှုကျေးဇူးတရားတွေကဆက်လို့မကုန်ပါဘူးအမေ။အခုလည်းအကူကြီးသားနဲ့သမီးလေးကိုအထူးသဖြင့်အမေရဲ့ရဲ့အောင်မှာကလေးတွေကိုလုံခြုံနေထိုင်ပြီးသူတို့လေးတွေဘဝအတွက်ရက်တည်နိုင်အောင်အမေတိဆောက်ပေးမှာ။ဒါအချင်းဆုံးကိုမင်းသားမဖြစ်ဖြစ်အောင်လုပ်ပေးခဲ့တဲ့အမေ။ ကျန်တဲ့တာသမီးတွေအပေါ်မှာလည်းအမေတာဝန်ကျေခဲ့တဲ့အမေရဲ့အလိမ်မဆုံးသားလေးကိုညာဆုံးပေးခဲ့ကအမေမပြုံးမပြောတော့တာသိပါတယ်။နောက်ထပ်အမေကိုမျက်ရည်တွေမကျစေခြင်းဖို့အမေရှင်နေခဏခဏမကွဲစေခြင်းဖို့အမေကိုအေးချမ်းစေခြင်းနဲ့အမေအကြောင်းတွေကိုတွေးမိပြီးတော့ဒီစာလေးကိုအမေအတွက်အမှတ်တရရေးလိုက်တာပါအမေဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမ်မနာထံမှာဖော်ပြလာတာဖြစ်ပါတယ်။ ဆက်လက်ပြီးတော့ကာကွယ်မှာလွယ်လွယ်ချော်ချော်ဖြစ်နေတဲ့မြင်းရဲ့ပုံစံကိုဗီဒီယိုကိုရိုက်ပြီးတော့ဥတက်အောင်ရှင်းနေတဲ့မိတ်ဆွေတို့ကြောင့်ကိုပြန်ဆက်ပေးပါမယ်။မြင်းရဲ့လို့ဆိုပါတယ်ပရိသတ်တွေချက်တဲ့နိုင်ငံတော်မြေသားတရားပါသူရဲ့စကားတိုင်းကပရိသတ်တွေအားပေးမှုအဖြစ်သိပ္ပိုက်ထားပြီးတော့အရန်ကိုနာမည်ကြီးနေတဲ့ထိတ်တန့်မိသားစုဖြစ်ပါတယ်။သူဟာနိုင်ငံရဲ့အခြေအနေတွေဖြစ
က်တန်းနေတာဖြစ်ပါတယ်။တစ်ခါတလေမှာလည်းသူ့ရဲ့ပုံရိပ်တချို့ကြောင့်ဝေဖန်မှုတွေရှိနေတာဖြစ်ပါတယ်။လူမုတ်ကွန်ရက်ကနေလည်းလူမုတ်ကွန်ရက်နဲ့တိတ်ပြီးတုံ့တက်တဲ့သူမဟုတ်တာကြောင့်တကယ်ချင်းမိတ်ဆွေတွေတင်တဲ့အချိန်မှသာတွေ့ရတာဖြစ်ပါတယ်။အခုမှလည်းမြင်းရက်တယောက်ကောင်းပြိုင်နေတဲ့ဗီဒီယိုကိုတင်ထားတာဖြစ်ပါတယ်။မြိုက်တက်ရိုက်တက်နဲ့ရှိုင်းနေတာကိုတကယ်ချင်းဖြစ်သူကဗီဒီယိုခွင့်ရထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့စစ်တမ်းစာမေးပွဲနေကက်လာတဲ့အချိန်ရန်ကုန်မြို့မှာမိတွေပုံပြက်လာတဲ့ဆိုတဲ့အကြောင်းအရာလေးပါ။ရန်ကုန်မှာဆယ်တန်းစာမေးပွဲနေကလာတဲ့အညလျှက်စစ်မီပုံမှုပြတ်တောက်လာတယ်လို့ရန်ကုန်မြို့ကန်တွေကပြောပါရယ်ရန်ကုန်မှာ2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းကစတင်ပြီးတော့တရက်ကို၄နိုင်ကြားတကမီးပြတဲ့စနစ်ကိုကျင်းသုံးပြီးတော့ပြီးခဲ့တဲ့3ရက်လောက်ကစပြီးတော့ညပိုင်းတွေကမီးပြတ်တောက်လာပြီလို့ပြောနေတယ်လို့ဆိုပါရယ်မတ်လ10ရက်နေ့ကစပြီးတက်တော်ဝင်စာမေးပွဲကျင်းပတော့မှာဖြစ်ပေမဲ့မီးမလန်လာကြောင့်အားသွင်းတဲ့မီးလုံးတွေနဲ့ပဲစာကျက်နေရတယ်လို့စာဝတ်ပြဆိုမဲ့ကြောင်သားတွေကဆိုပါရယ်တောက်တော့ဝင်စာမေးပွဲကျင်းပချိန်မှာညပိုင်းတွေကိုမီးပြနိုင်ဖို့အတွက်အလုံးယုံဆက်ယုံတွေအနေနဲ့လျှက်စစ်မီးအသုံးမပြုဖို့အတွက်လျှက်စစ်ဌာနကကြေညာထားပြီးလိုင်းနာဖို့မရှိရင်အရေးယူမယ်လို့တရင်ပေးထားပါတယ်။ဒါကြောင့်ရက်ကွက်ကြေးရအတွင်းမှာရှိတဲ့စီးပွားရေးနဲ့ဆက်မှုလက်မှုလုပ်ငန်းတွေကိုလာမယ့်မတ်လတရက်ကနေ20ရက်နေ့အထိလျှက်စစ်တအားတွေကိုညနေ9နာရီကနေ10နာရီထိကန့်သတ်ချိန်အတွင်းမှာအသုံးမပြုကြဖို့ထောက်ပြတင်ပေးထားပါတယ်။ဒါအပြင်စာမေးပွဲဖြစ်ဆုံးတဲ့ကျောင်းသားကျောင်းသူတွေညပိုင်းစာကြည့်ချိန်အတွင်းမှာဓာတ်အားထုတ်လုပ်နိုင်မှုနဲ့သုံးဆမှုမများတာရင်ဓာတ်အားပြတ်တောက်မှုတွေဖြစ်ပေါ်လာနိုင်တယ်လို့လည်းဆိုပါတယ်ရှင်။ဆက်လက်ပြီးတော့တောင်ကိုရီးယားနိုင်ငံမှာနေထိုင်ရင်းနဲ့တချင်းအံပီတဘောမှာပါဝင်သေးဆောင်ပြည်လျက်ရှိတဲ့နေကြီးလျှော့လက်ကျောင်းကိုတင်ဆက်ပေးပါမယ်။ဗကံမျိုးသူမျက်လုံးမှအလွန်နှစ်ခမ်းမှမှာနာစားတဲ့ဇလန်းတွဲတွေနဲ့နာမည်
ကျွန်တော်တို့ရဲ့ကြောင်းခဲ့တဲ့မိသမီးကျော်နေရှင်ရှလကူတော့ပြည်သက်တီအားလုံးသိပြီးသားဖြစ်မှာပါ။နေရှင်ရှလကတော့အနုပညာသက်တမ်းနုနယ်ပြီးတော့ဆန္ဒတချို့မှာပါဝင်သေးဆောင်ရရတဲ့ချင်းဆရာနာသိမှုဖြစ်ခဲ့တာကြောင့်သူမအနေနဲ့ရန်ထုတ်ခံခဲ့ရပြီးတော့နိုင်ငံရေးချမ်းမှာရှေ့ပြောင်းနေထိုင်ခဲ့တာဖြစ်ပါတယ်။နေရှင်ရှလဟာလက်ရှိမှာတောင်ကိုရီးယားနိုင်ငံမှာနေထိုင်နေရဖြစ်ပြီးတ
ယ်။ဒီနေ့တော့နေချင်းရှင်နာကသူမအနေနဲ့ကိုရီးယားရောင်မြမအစိုးရဖြစ်တဲ့ NIOD ရဲ့ဂရင်းလို့အမည်ပေးထားတဲ့တချင်းအမည်လေးပါချစ်စရာကောင်းစွာနဲ့ပြင်ဆင်နေတာတွေ့ရပါတယ်။နေချင်းရှင်နာကတော့နှစ်နှစ်ကျော်ကြာဖန်သားဖြစ်ပေါ်မှာပျောက်ကွယ်သွားခဲ့ပြီးတော့မှဘက်သက်တဲ့ရှင်ကိုပြန်လည်ရောက်ရှိလာခဲ့တာဖြစ်ပါတယ်။နေချင်းရှင်နာတင်ဆောင်ထားတဲ့ဂရင်းဆိုတဲ့တချင်းလေးထွက်ရှိလာရင်လည်းအားပေးကြဖို့မနေပါဘူးနော်။ဆက်လက်ပြီးတော့ရုပ်ရည်ရောခန္ဓာကိုယ်အချိုးစားရောအပြင်းဆိုပွဲမရှိအောင်လှပ်ပလို့နဲ့တန်စင်မှာကအကုန်လုံးလို့မဆုံးဘူးဆိုတဲ့ပြည်မောင်ကြောင့်ကိုတင်ဆက်ပေးပါမယ်။ပြောဆောင်ပေးမှာကတော့ဗီဒီယိုစကားတွေနဲ့ရုပ်ရှင်စကားတွေမှာနှံ့နေရတဲ့မိသွေးပြန်ဖြစ်ပါတယ်။မိမောင်ရဲ့ညီမလေးတန်ဆင်မောင်ကလည်းအမားဖြစ်သူရဲ့ခြေအားကိုနှင်ပြီးတော့ပြောဆောင်ဖို့ရဲ့ဖြစ်နေရက်တည်နေသလိုအစောတော်တယောက်အပြင်လည်းတချင်းတွေမှာတည်ဆုံနေတာတွေ့ရပါတယ်။လက်တလုံးမှာတော့ဗီဒီယိုမှာကစကားရိုက်ကုန်မှုတွေရင်နာထားပြီးတန်ဆင်မောင်ကတော့အမိပညာအထုပ်တွေကိုတောက်လျှောက်စုံစမ်းလုပ်ပိုင်နေတာဖြစ်ပါတယ်။ဒီနေ့မှာတော့တန်ဆင်မောင်ကသူမရဲ့ကန်းချင်ရအမိုက်စားပုံလေးတွေကိုပြသက်စီလို့ပြပေးပါရယ်။မိမောင်ကတော့ကန်းချင်မှာအင်းကြီးကြကြလေးပုံပြီးလှပနေတဲ့မိမလေးတန်ဆင်မောင်ကိုငါးညမလေးအရန်လာတယ်။ဒီကမှကြီးနာကိုယူမဆုံးဆိုပြီးတော့မိမလေးအတွက်အရန်ကိုယူနေကြောင်းပြပြလာတာဖြစ်ပါတယ်။တန်ဆင်မောင်ကတော့တနေ့ထက်တနေ့ပို့ဖို့လှလာရဲဆိုတာကတော့အင်းဝယ်မရှိပါဘူး။ဆက်လက်ပြီးတော့ဆယ်ကျော်သက်ဆောင်ရည်လိုတယောက်တော့ကိုတယောက်ကန်ဆင်ပြီးတော့ romantic ဆန်ဆန်တက်ပုံလေးရှိခုပေးကြတဲ့ခင်လေးနဲ့လို့အစီအမံနဲ့အကြောင်းကိုတင်ဆက်ပေးပါရစေ။ဆင်းရဲကောင်းတဲ့မင်းသမီးကျော်ခင်လေးနဲ့ကတော့တစ်ချိန်မှာပြည့်တတ်နေကြတဲ့မှာလူကြိုက်များလာခဲ့တယ်ဖြစ်ပါရစေ။ပြုဆောင်ကောင်းပေမဲ့လူပညာအလုပ်တွေကိုအများကြီးမလုပ်နိုင်ခဲ့တဲ့ခင်လေးနဲ့ဟာလက်ရှိမှာလည်းဇက်ကားတွေလုံးဝမရဘူးပဲနဲ့သူမရဲ့စီးပွားရေးလုပ်ငန်းတွေကိုသာဦးစားပေးလုပ်ကိုင်နေတာဖြစ်ပါရစေ။အင်းအောင်ရှင်တယောက်ဖြစ်ပေမဲ့ရင်သွေးမရှိတဲ့ခင်လေးနဲ့ဟာအခုချိန်ထိအပြိုလေးတယောက်လိုလှပနေစေဖြစ်နေတာတွေ့ရပါရစေ။ဒီနေ့မှာတော့ခင်လေးနဲ့ဟာသူမရဲ့ခင်မုန်းနဲ့အတူတူရိုက်ကူးထားတဲ့အမတ်တရပုံတွေကိုဝေပြခဲ့ပါရစေ။ခင်လေးနဲ့ကတော့ပြင်းဦးရည်မျိုးကအွန်ဆိုင်အွန်မိုင်းနေတဲ့ရာသီဥတုနဲ့အတူခင်မောတဲ့နဲ့တယောက်လက်ကိုတယောက်ကိုကင်ဆယ်ပြီးတော့ရိုမက်တစ်ဆန်ဆန်ဓာတ်ပုံရိုက်ပူးခဲ့တာကိုတွေ့ရပါတယ်။ခင်လေးနဲ့ကတော့လက်ရှိမှာစားသောက်ဆိုင်လုပ်ငန်းအဝတ်ထည်လုပ်ငန်းကိုလုပ်ကိုင်နေတာဖြစ်ပြီးမအားမလတ်နိုင်အောင်ရှိနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့ချစ်သူရဲ့မျက်နှာကိုကြည်တိုင်းပျော်ရွှင်ခြင်းညင်းနေခံစားရတယ်လို့ဖွဲ့ဖွဲ့နေနဲ့ပြောလာတဲ့မိရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ပြည်ဆောင်နေရဲ့ကတော့ပရိသတ်တွေတတိယအတိုင်းပဲနိုင်ငံကျော်ဟာသလူရှင်တော်ဦးခင်လာရဲ့တာဖြစ်ပါတယ်။နေရဲ့ကတော့ဖားခင်ပြည်သူစီကနေအမှုပညာအမှုတွေကိုလက်ခံရရှိထားပြီးတော့အောင်မြင်မှုတွေရရှိနေတာကြောင့်စကားတွေတော်တော်များများမှာပါဝင်သင်ဆောင်နေတာဖြစ်ပါတယ်။ဒါအပြင်နေရဲ့ကတော့ရုပ်ရှင်စကားကြီးတချို့မှလည်းပါဝင်သင်ဆောင်ထားပြီးတော့ပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့သူဆိုရင်လည်းမမှားပါဘူး။နာမည်ကြီးသင်ဆောင်တယောက်ဖြစ်ပေမဲ့လည်းအချင်းနဲ့ပတ်သက်ပြီးအပွင့်လင်းဆုံးခြားပြထားတဲ့နေရဲ့ဟာသူ့ရဲ့ချစ်သူမိန်းကလေးကိုလက်ထပ်ခွင့်တောင်းထားပြီးတော့မကြခင်မှာလက်ထပ်ဖို့ပြင်ဆင်နေတာဖြစ်ပါတယ်။နေရဲ့ကတော့ဒီနေ့မှလည်းသူ့ရဲ့ချစ်သူမိန်းကလေးဆောင်တဲ့ဓာတ်ပုံလေးကိုခြားပြပြီးတော့ပျော်ရွှင်ခြင်းကဒီမျက်နှာလေးပင်လို့မင်းတယောက်တည်းကိုပဲကြည်နေမယ်ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်။နေရဲ့တို့ချစ်သူနှစ်ယောက်ကတော့ချစ်သူတတန်လည်းတတော်ကြာခဲ့တာဖြစ်ပြီးနှစ်ဖက်မိဘတွေကလည်းသဘောတူကြည်လို့ကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့ချင်းဆိုတော်တွေရဲ့ We are the world ပြန်ဆိုတဲ့ကြီးကျယ်သူတန်းကျော်ရှိလာတဲ့ဆိုတဲ့အကြောင်းအရာလေးပါချင်းဆိုတော်တွေစုပေါင်းတည်ဆူထားတဲ့ကဘာကျော် We are the world တခြင်းကိုပြန်လည်တည်ဆူထားတဲ့တခြင်းဟာ YouTube မှာကြီးကျယ်သူတန်းကျော်ချိန်ရှိနေပါတယ်ပြန်ဆိုတဲ့ကိုမြန်မာပြည်တွင်အနာသိမ့်ဖို့နှစ်နှစ်ပြည့်တဲ့ February 2ရက်မှာချင်းကျုတ် Channel ကလည်း YouTube ပေါ်တင်ခဲ့တာဖြစ်ပေမဲ့နိုင်ငံတကာ YouTuber တွေနဲ့နာမည်ကြီးသူတွေက online ပေါ်မှာတချင်းဖန်နေထားတဲ့ပုံကို online ပေါ်မှာချီကျူးပြောဆိုကြပြီးမှရပိုင်းအတွင်းကြီးစုသူတသန်းကျော်ထိရှိလာခဲ့တာဖြစ်ပါတယ်။ Africa တိုင်းမှာအထူးသဖြင့် Ethiopia နိုင်ငံမှာ1980ပြည့်နှစ်ဝန်းကျင်တွေမှာဖြစ်ပွားခဲ့တဲ့အငတ်ဘေးကိုအကူအညီပေးနိုင်ရန်ရန်ပုံငွေရှာဖွေဖို့ရည်ရွယ်ပြီးတော့ဒီတချင်းကိုအစိုးရ Michael Jackson နဲ့Lionel Richie တို့က1985ခုနှစ်မှာတည်ဆူခဲ့တာဖြစ်ပါတယ်။အနာသိမ့်ပြီးတဲ့နောက်ချင်းပြည်နယ်ကနေအိန္ဒိချင်းအိန္ဒိယနိုင်ငံပတ်ချံကမီဆိုရန်နေတဲ့ကိုထွက်ပြေးတိမ်းရှောင်ခဲ့ရတဲ့ချင်းအစိုးရတွေအများစုပါဝင်ထားပါတယ်။နိုင်ငံတွဲမှာစစ်တပ်ကပြည်သူလူထုကိုဗာရီလုံးနေတယ်ဆိုတာကိုနိုင်ငံတကာကအသိပေးလှုံ့ဆော်ဖို့နေဆက်စီချပေးမယ်ချင်းပြည်နယ်နဲ့မီဆိုရန်နယ်တို့တသားတည်းဖြစ်နေတယ်ဆိုတာပြတာပေါ့တခြားတချင်းအသင့်တွေဖန်နေနိုင်ပြီမဲ့ဒီတချင်းဟာလူတိုင်းနားရနေတာနောက်ပြည်ရင်းကလက်ရှိအခြေအနေတွေနဲ့ကိုက်ညီနေတာကြောင့်အခုလိုပြန်လည်တည်ဆူရတာဆိုပြီးတော့ပတ်ဝန်းတည်ဆူသူတွေကပြောထားပါမယ်ရှင်ဆက်လက်ပြီးတော့ဖိလစ်ပိုင်မှာလူကုန်ခိုးခံရတဲ့မြန်မာဆယ်ဦးပြည်ရင်းကိုပြန်လည်ရောက်ရှိလာတဲ့ဆိုတဲ့အကြောင်းအရာလေးပါ
ဖရပိုင်နိုင်ငံမှာလူကုန်ကူးခံရလို့ကယ်ဆယ်ထားတဲ့မြန်မာတွေကဆယ်ဦးကိုပြည်ရင်းကိုပြန်ပို့လိုက်ပြီလို့မြို့တော်မနီလာမှာရှိတဲ့မြန်မာတန်ရုံးကပြောပါတယ်။အဲဒီလူပုဂ္ဂိုလ်တွေဟာလူကုန်ကူးခံရလို့ကယ်ထားတဲ့မြန်မာ20ကျော်တဲ့ကတဝက်ဖြစ်ပါတယ်။တစ်ဖက်မှာလည်းလူကုန်ကူးခံရတဲ့ဖရပိုင်နိုင်ငံသူ10ဦးကိုဖရပိုင်အာဏာပိုင်တွေကမြန်မာထိုင်းနယ်စပ်ကနေဂူလာအစောပိုင်းမှာကယ်ဆယ်ထားပါတယ်။